အားလုံးပဲနေ့တည်းမှာပြောရှင်ပါစေ祝大家新年快乐မိထားတာဒီနေ့လောဘကြီးတာပေါ့နော်လောဘကြီးတာကိုကျွန်တော်贪心လို့သုံးတယ်贪心贪ကကျွန်တော်လောဘကြီးရပါတော့လောဘကြီးတဲ့တစ်ခုတည်းပြောချင်တော့贪心လို့သုံးလို့ရတယ်နော်ဥပမာနဲ့သူအရင်လောဘကြီးရဆိုရင်他很贪心အဲ့လိုမျိုးပဲနော်他很贪心သူအရင်လောဘကြီးတယ်အဲ့တော့ကိုကတခြားဥပမာနဲ့ငွေကြေးမှတ်တယ်အဲ့လိုမျိုးဆိုရင်တော့贪财လို့သုံးကြတယ်နော်ငွေကြေးမှတ်ရင်မှတ်မောရင်သူက贪财နော်ပြီးတော့အစောမှတ်ရင်贪玩အစားမှတ်ရင်贪吃အဆွေးမှတ်sorry အိမ်မှတ်တယ်ဆိုရင်သူက贪睡အဲ့လိုမျိုးသုံးကြတယ်နော်အဲ့ကလောဘကြီးတဲ့တခုတည်းဆိုရင်တော့贪心နဲ့သုံးလို့ရပါတယ်โอเค不要太贪心အရင်လောဘမကြီးပါနဲ့โอเคဆိုတော့နေ့တည်းမှာပြောရှင်ပါစေလိုရန်ဆန္ဒပြပါစေပေါ့နော်祝大家新年快乐心想事成万事如意谢谢大家